နာသိန်းစစ်ကောင်းဆောင်ဘူဂျုံမှုကြီးမင်းအောင်လိုင်နဲ့ထိုင်းနိုင်ငံဝန်ကြီးချုပ်ပေထုံတန်ရှင်နာဝုတို့နိုဝင်ဘာ9ရက်နေ့ကတရုတ်နိုင်ငံကုမင်းမြို့မှာပြုလုပ်နေတဲ့မဟာမဲခေါင်စီဝေးအတွင်းတီးခြားတွေ့ဆုံခဲ့တယ်လို့ထိုင်းသတင်းတွေမှာဖော်ပြကြပါတယ်။ကြိုတင်စီစဉ်မထားပဲတီးခြားတွေ့ဆုံပြစ်ခဲ့တာလို့ထိုင်းဝန်ကြီးချုပ်ကမီဒီယာတွေကိုဖြေကြားထားတယ်လို့ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားတွေရဲ့အချက်အလက်တွေကိုမျှဝေပေးဖို့စစ်ကောင်းဆောင်ကတောင်းဆိုခဲ့တယ်လို့ထိုင်းခြေဆိုင်ထိုင်းအန်ကွာရီသတင်းဌာနကဖော်ပြထားပါတယ်။အစိုးရ G2G ပေါ့ဗျာအစိုးရသူအစိုးရမြတ်တရားခံတယ်ဆိုလို့ရှင်တော့ဒါကတော့ထိုင်းစိုးအနေနဲ့ဟိုလိုက်ရောမှာရှိတယ်ကျွန်တော်တို့အခုဒီနှစ်ကုန်လို့ February ကျွန်တော်တို့73ရက်နေ့မှာကျွန်တော်တို့ဒီနီတိပြုဝါဖြစ်ကြောင်းပေါ့ CI နဲ့ဟိုကုန်သွားတယ် MOU တက်တန်းကုန်တဲ့လူနှစ်ပန်းကျော်လဲဒါကျွန်တော်တက်တန်းတူရမယ့်ကိစ္စတွေဖြစ်တယ်ဆိုတော့အစိုးရတဲ့ဒီအချက်လက်တွေကိုပေးရမယ်ဆိုလို့ရှင်တော့ထိုင်းစိုးအနေနဲ့တော့ဒါပေးလိမ့်မယ်လို့ကျွန်တော်တို့ဟိုမျှော်လင့်ရတယ်ထိုင်းဟာမြန်မာနိုင်ငံနဲ့ကီလိုမီတာ 2000 ကျော်ထိစပ်နေသလိုစီးပွားရေးအရလည်းပူးပေါင်းဆောင်ရွက်မှုတွေရှိနေတဲ့အတွက်ထိုင်းအစိုးရဘက်ကမြန်မာရဲ့ဘယ်အစိုးရကိုမဆိုဆက်ဆံရတာဖြစ်တယ်လို့သူကဆက်ပြောပါတယ်စစ်ကောင်စီနဲ့ထိုင်းဝန်ကြီးချုပ်တို့တွေ့ဆုံပြီးတဲ့နောက်တနေ့မှာပဲထိုင်းနိုင်ငံလူဝင်မှုကြီးကြပ်ရေးနဲ့ဘန်ကောက်မြို့ရှိမြန်မာတန်ယုံကနေတပ်တန်းလုံးနေထိုင်သူတွေကိုအရေးယူတဲ့တတိပေးချက်ကိုထုတ်ပြန်လာခဲ့ပါတယ်အဲ့ဒီထုတ်ပြန်ချက်မှာတော့ထိုင်းနိုင်ငံကိုတရားဝင်ဝင်ရောက်လာပြီးတပ်တန်းလုံးနေထိုင်သူတွေကိုအနည်းဆုံးဒဏ်ငွေ900ဘတ်ကနေဘတ်1000အများဆုံးပြည်ဝင်ခွင့်5နှစ်အထိပိတ်နိုင်တယ်လို့ပါရှိပါတယ်ဒီဥပဒေဟာအရင်တည်းကရှိတာဆိုပေမဲ့တွေးဆမှုပြီးမှအချိန်ကြိုက်ပေါ်ထွက်လာတာဖြစ်ပါတယ်အဲ့ဒီကိစ္စတွေကတော့အများကြီးဒါဆိုးရိမ်စရာဖြစ်တယ်ဒါမြန်မာဒီအစိုးရကိုအစွတ်ပြောတဲ့ထိုင်းအစိုးရအနေနဲ့ကတော့ဒီချီပေါင်းတို့မိုင်းနဲ့ပတ်သက်တဲ့အချက်လက်တွေဟိုပြီးမယ်ဆိုလို့ရှင်တော့အစွတ်ပြောတဲ့ဒီဟိုလှုပ်ရှားနိုင်ငံရေးတကြွလှုပ်ရှားသူရှေ့ပြန်လို့တမလူငယ်တွေအတွက်ကတော့အများကြီးဟိုအန္တရာယ်ဖြစ်အန္တရာယ်နဲ့ရင်ဆိုင်ရနိုင်လိမ့်မယ်နောက်တစ်ချိန်တည်းမှာပဲထိုင်းနိုင်ငံမှာကျွန်တော်တို့တရားမဝင်ရှေ့ပြန်အလို့သမားတွေပုံများလာလိမ့်မယ်လို့ကျွန်တော်တို့အနေနဲ့ပြောလို့ရပါတယ်စစ်ကောင်စီဘက်ကတော့ထိုင်းဝန်ကြီးချုပ်နဲ့တွေ့ဆုံပြီးမြန်မာနိုင်ငံမှာကျင်းပမယ်ရွေးကောက်ပွဲအကြောင်းကိုရှင်းပြခဲ့တယ်လို့ရှေ့ပြန်မြန်မာအလို့သမားတွေနဲ့ပတ်သက်ပြီးဆွေးနွေးခဲ့တယ်လို့ထုတ်ပြန်ထားပါတယ်ပြည်သူတွေကိုတတ်ဖြတ်နေတဲ့စစ်ကောင်းဆောင်ကိုတီးခြားတွေ့ဆုံခဲ့တာကစစ်ကောင်စီပြုလုပ်တဲ့ရွေးကောက်ပွဲလုပ်ငန်းစဉ်ကိုထောက်ခံရရောက်တယ်လို့ထိုင်းအတိုက်ခံပါတီတစ်ခုဖြစ်တဲ့မျှတချင်းပါတီရဲ့အောက်လွှတ်တော်မတ်ကန်နာဗီဆူယက်ဆန်ကလူမှုကွန်ရက်ကတဆင့်ဝေဖန်ထားပါတယ်သူ့အနေနဲ့ဒီလုပ်ရပေါ်စိတ်ပြတ်မိပြီးထိုင်းဝန်ကြီးချုပ်နဲ့သူ့ရဲ့အကြံပေးတွေဟာထိုင်းနိုင်ငံနဲ့မြန်မာနိုင်ငံကြားနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုတွေမှာပြန်လည်သုံးသပ်ဖို့လိုနေတယ်လို့ထောက်ပြထားပါတယ်